ယောပရိသတ်ကြီးမင်္ဂလာပါအခုတစ်ခေါက်တင်ဆက်ပေးမှာကတော့အမေရိကန်ရဲ့ပထမဦးဆုံးမျိုးသမီးဒုသမ္မတကမ်လာဟာရစ်အကြောင်းပဲဖြစ်ပါတယ်ပြီးခဲ့တဲ့နိုဝင်ဘာ3ရက်နေ့ကပြုလုပ်ခဲ့တဲ့အမေရိကန်ရွေးကောက်ပွဲမှာအနိုင်ရခဲ့တဲ့ဒီမိုကရက်တစ်ပါတီကဂျိုးဘိုင်ဒန်နဲ့ဒုသမ္မတကမ်လာဟာရစ်တို့ဟာထူးခြားချက်တွေအများပြားရှိပါတယ်အဲ့ဒီထူးခြားချက်တွေကအထင်ရှားဆုံးတစ်ခုကတော့ကမ်လာဟာရစ်ဟာအမေရိကန်သမိုင်းမှာပထမဦးဆုံးအမျိုးသမီးဒုသမ္မတဖြစ်လာတာပါပဲဒီလိုထူးခြားတဲ့စံချိန်တစ်ခုကိုစိုက်ထူနိုင်သူကမ်လာဟာရစ်အကြောင်းစိတ်ဝင်စားစရာအချက်၅ခုကိုဖော်ပြလိုက်ပါတယ်ပြပဘွားမိဘနှုတ်ဦးကမူဖွားသူကမ်လာဟာရစ်ရဲ့မိဘနှုတ်ဦးစလုံးဟာအမေရိကန်နိုင်ငံပြင်ပမှာမွေးဖွားခဲ့တဲ့နိုင်ငံသားတွေဖြစ်ကအမေရိကန်ကိုရွှေ့ပြောင်းနေထိုင်လာသူတွေဖြစ်ပါတယ်ဖခင်ဖြစ်သူဒေါ်နယ်ဂျေဟာရစ်ကဂျမေကာနိုင်ငံဘွားဖြစ်ပြီးမိခင်ဖြစ်သူရှာယမလာဂိုပလန်ကတော့အိန္ဒိယနိုင်ငံတမိနာဒုပြည်နယ်သူပါသူတို့နှုတ်ဦးဟာအမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ကဘာကလေးတက္ကသိုလ်မှာပညာသင်ကြားရင်းတွေ့ရှိခဲ့တာဖြစ်ပါတယ်73နှစ်အရွယ်မှာဆန္ဒပြပွဲတစ်ခုကိုဦးဆောင်ခဲ့သူဟာရစ်ရဲ့မိခင်ဟာကယ်လီဖိုးနီးယားပြည်နယ်ကနိုင်ငံရေးလှုပ်ရှားမှုတွေဆန္ဒပြပွဲတွေမှာပါဝင်လေ့ရှိတဲ့အတွက်ငယ်စဉ်ကတည်းကနိုင်ငံရေးနဲ့ရင်းနှီးခဲ့သူဖြစ်ပါတယ်သူမဟာအသက်73နှစ်အရွယ်မှာညီမငယ်မာယာနဲ့တငယ်ချင်းတချို့ကိုဦးဆောင်ပြီးရက်ွက်ထဲကမျက်ခင်းပြင်တစ်ခုမှာကလေးငယ်တွေကိုကစားကွင်းပြုဖို့ဆန္ဒပြပွဲတစ်ခုကိုပြုလုပ်ခဲ့ပါတယ်။ဟာရစ်ရဲ့ပထမအဦးဆုံးဆန္ဒပြပွဲကအောင်မြင်ခဲ့ပြီးနိုင်ငံရေးတာထွက်ကောင်းခဲ့တယ်လို့ဆိုနိုင်ပါတယ်။ဟင်ချက်ဝတ္တနာပါသူဟာရစ်ရဲ့လူမှုကွန်ရက်အကောင့်တွေကိုကြည့်မယ်ဆိုရင်နိုင်ငံရေးဆိုင်ရာအကြောင်းအရာတွေနဲ့အတူဟင်ချက်နည်းတွေကိုလည်းအများပြားတွေ့ရမှာပါ Harris ကအခက်အခဲတွေကြုံတွေ့ရခြင်းတွေမှာစိတ်ပန်းဖြေတဲ့အနေနဲ့ဟင်းချက်လေးရှိတယ်လို့ဆိုပါတယ်သူမကမိခင်စီကအိန္ဒိယရိုးရာဟင်းချက်နည်းတွေအမူရခဲ့ပြီးအစားကောင်းစားရဖို့အတွက်ကိုယ်တိုင်ကောင်းကောင်းချက်နိုင်ဖို့လိုအပ်တယ်လို့အင်တာဗျူးတွေမှာပြောလို့ရှိပါတယ်ပြည်내ရဲ့ပထမအဦးဆုံးအမျိုးသမီးခရင်ရှိနေ Harris ဟာ2002ခုနှစ်မှာကယ်လီဖိုးနီးယားပြည်နယ်ဆန်ဖရန်စစ္စကိုမြို့ရဲ့ခရိုင်ရှိနေအဖြစ်ရွေးခံခဲ့ရပါတယ်။သူဟာပြည်နယ်ရဲ့ပထမအဦးဆုံးအမျိုးသမီးခရိုင်ရှိနေဖြစ်တဲ့အပြင်အဲ့ဒီမြို့ရဲ့လူပြုံမဟုတ်တဲ့ပထမအဦးဆုံးခရိုင်ရှိနေလည်းဖြစ်ပါတယ်။ Harris ဟာဆန်ဖရန်စစ္စကိုခရိုင်ရှိနေအဖြစ်နှစ်ကြိမ်ရွေးခံခဲ့ရပြီး2011ခုနှစ်အထိတာဝန်ထမ်းဆောင်ခဲ့ပါတယ်။အိန္ဒိယနယ်ပေါ်ဖြစ်ရတာကိုဂုဏ်ယူသူအသက်9နှစ်အရွယ်မှာမိဘနှုတ်ဦးလမ်းခွဲခဲ့ပြီးမိခင်နဲ့ကြည်ပြင်းခဲ့ရတဲ့ Harris ဟာအိန္ဒိယနယ်ပါဖြစ်ရတာကိုဂုဏ်ယူလို့ရှိသူပါ။သူမဟာအိန္ဒိယနိုင်ငံကိုနှစ်နှစ်မှတစ်ကြိမ်လောက်သွားရောက်ပြီးအမျိုးတွေနဲ့တွေ့လို့ရှိပါတယ်။ Harris ဟာဘာသာရေးအရာလဲခရစ်ယာန်ဖခင်အကြောင်းနဲ့ဟိန္ဒူဖခင်အကြောင်းနှစ်မျိုးစလုံးမှာသွားရောက်ဝေပြုလို့ရှိသူဖြစ်ပါတယ်။ခုတင်ဆက်ပေးသွားတာကတော့ American ရဲ့ပထမဆုံးအမျိုးသမီးဒုသမ္မတ Kamala Harris အကြောင်းပဲဖြစ်ပါတယ်။နောက်ထပ်လဲစိတ်ဝင်စားဖို့ရအကြောင်းအရာများကိုတင်ဆက်ပေးသွားအောင်မှာဖြစ်တဲ့အတွက်မျိုး lifestyle application ကိုဝင်ရောက်ကြည့်ရှုဖို့ဖိတ်ခေါ်ပါရခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်